အားလုံးမင်္ဂလာပါဖော်ဖော်မချင်း channel လေးကနေကြိုဆိုပါရစေဆိုတော့ကျွန်တော်တို့ဒီထဲမှာတော့ဒူနီဗန်ဒဘိတ်အကြောင်းပြောသွားကြင်တယ်ဗျာနော်ဆိုတော့ကျွန်တော်ဒီမင်းနဲ့နိုးနိုးကြည့်မယ်လက်ရှိမှာဖက်ဘရီဇီယိုရူမန်နိုတင်ထားခဲ့တဲ့အကြောင်းအရာလေးတစ်ခုရှိတဲ့ဒါပါလေဆိုတော့အချိန်ကြီးမပြောင်းနိုင်သေးဘူးဆိုလို့ရှိရင်ဗောနော်ဒူနီဗန်ဒဘိတ်ကလာမယ့်ဇန်နဝါရီမှာကလတ်အသင်းကနေရအောင်ထွက်မယ်เนาะဒီကဖက်ဘရီဇီယိုရူမန်နိုကိုတိုင်းကလည်းဒူနီဗန်ဒဘိတ်ကကျွန်တော်အနေနဲ့ဗောနော်ဇန်နဝါရီမှာသူကအသင်းကထွက်ဖို့အတွက်သူညှို့လင့်ထားတယ်ဆိုတဲ့ပုံစံမျိုးကျွန်တော်သိခဲ့ရ아요 ကျွန်တော်ဒီချီနီတို့နေမှာယူနိုက်တက်တင်ဘာကရောပေါ့နော်ဒူနီပန်နိတ်ကိုအချီနီဒီပြောင်းပေးနိုင်လားပေါ့ပြောင်းပေးနိုင်လားဆိုတော့ပြောင်းပေးနိုင်တယ်ပဲပြောရမှာပဲဒါပေမဲ့ပြောင်းပေးပါမလားဆိုတာကလည်းကျွန်တော်တို့အာစိုးရိမ်စရာပဲဖြစ်မလားညူကလိုတိတယ်တာမဲ့ဒူနီပန်နိတ်ဆိုတာမျိုးကတိတယ်မလားတကယ်ကိုအည်သွေးပြည့်ဝပြီးတော့စွမ်းဆောင်ရည်မြင်မာတဲ့ကစားသမားတယောက်နော်တီးမဝါနဲ့ဆိုလို့ရှိရင်အများကြီးအလုပ်ဖြစ်တဲ့ကစားသမားတယောက်ပြအေဂျင့်မှာရှိတဲ့ငါဘလွန်ဒီယို20 list ထဲမှာနော်ပါခဲ့တဲ့ကစားသမားတယောက်ကမန်ချက်စတာနဲ့လူကလပ်တမျိုးမှာအရန်ဂုံရောက်နေတယ် တားကြီးကရိုးရိုးလေးတွေးကြည့်ရင်တော့မှလက်မခံနိုင်စရာအကြောင်းရမယ်နော်ဆိုတော့ယူနိုက်တက်တင်ကို30နဲ့ယောက်လာခဲ့တယ်ဟိုမျော်လင့်ချက်တွေအများကြီးပဲနော်ပြည်တဲ့ဒီကိုရိုင်းကလည်းအများကြီးမျော်လင့်ထားတယ်ဆိုတော့ကစားမားရဲ့အပြစ်မဟုတ်ဘဲနဲ့နီးပြရဲ့အပြစ်ဖြစ်သွားတဲ့အခါမှာကစားမားကိုကလတ်တင်ကနေပြီးတော့ထွက်ခွာစေခြင်းညတယ်တာပါလို့လဲဆိုတော့ကလတ်တင်မှာဆက်မရှိစေခြင်းကြားလို့တော့မဟုတ်ဘူးပြည်တဲ့ဒီကနော်ကလတ်တင်မှာဆက်မရှိစေခြင်းကြားလို့တော့မဟုတ်ဘူးကစားမားရဲ့အချီကြီးကတိတက်ပုံပြီးတော့ထိုက်တယ်လို့ပဲ နော်အေဂျင့်မှာအရင်ခြိသွင်းပြသွားခဲ့တယ်သူတို့ရဲ့20189 generation မှာဆိုလို့ဂျင်အေဂျင့်မှာကတူနီဘန်တဘေးတို့ပါလို့ဆိုတာကအင်မတန်ကိုခြိသွင်းកောင်းခဲ့တဲ့កစားမរី။ណោះត្រូវမန်ချက်စတာနဲ့တင်ကိုတန်းလေးဈေးနဲ့យកလာတယ်ປີခဲ့တဲ့100တိုင်းတိုင်းတရာသူအသုံးပြုခဲ့ရချင်းမရှိဘူး။ဘောထွတ်ကွင်းကိုထိုက်တန်လောက်ပြီးခဲ့ရင်မရှိဘူး။လက်ရှိဒီជីနီတော်လေးမှာဆိုလို့ရှင်လည်းပဲအဆင်ကမပြေပြယ်ဘူး။ဒါမှੂကလပ်အသင်းမှာပေါ်ထွတ်ကွင်းမရတော့កစားမအတွက်ဘယ်လောက်ထိစုံရှုံလာလဲဆိုပြင်ကျွန်တော်တို့နိုင်ငံအားပွဲစဉ်တွေမှာလည်းမကစားရတော့ဘူး။ နိုင်ငံရဲ့ရွေးစင်တဲ့မှာလည်းမကစားရဘူးပူပြီးတော့စိုးတာကလက်ရှိ네덜란드နီးပြကမန်ချက်စတာ United ကထုတ်ထားခဲ့ဘူးတဲ့ United နဲ့အဆင်မပြေဖြစ်ခဲ့ ው တဲ့ Louis van Gaal ဆိုတဲ့ခါကြတော့ပူပြီးတော့ခြေနေစိုးနေတယ်။ဒါမျိုးဆိုတော့ကကျတော့ပေါ့နော် okay ကလပ်တင်းမှလည်းပွဲထုတ်ခွင့်မရဘူး။နိုင်ငံတင်းမှလည်းရွေးချယ်ခံရချင်းမရှိတော့ဘူးဆိုတော့ဘန်ဒဘိတ်လူအည်သွင်းမြင်ကစားမတရားအတွက် imminent ကိုကျွန်တော်တို့အနေနဲ့ဒါပေါ့နော်ဒီပေါ့စိတ်ညစ်စရာဖြစ်သွားတယ်။ကျွန်တော်သူတွေမပြောနဲ့ဗျာပုံပရိသတ်တွေကတော့မှသူ့ကိုကစားစေချင်နေကြတာကလပ်နည်းတောင်းရှိတဲ့ဘက်ကပြင်းမှာကစားတော့တော်တော်လေးကိုတိုင်ပတ်တယ်။ အဲဆီရောဂျူနီဘန်နဘေးရဲ့အနေထားကလည်း24နိဘယ်ရှိနေတယ်ဗျာ။သူကလည်းအေဂျင့်အပြောင်းအနေပြေလောက်ထားတယ်ဒါပါလို့လေဇန်နဝါရီလပြောင်းရွှေမှသူကလတ်တင်းကလည်းထရပ်ကားနိုင်ဖို့အတွက်သူဂျူးပန်းကျင်နေအမှန်တိုင်းပြောလို့ရှိရင်ဘန်နဘေးကိုခေါ်ကျင်တဲ့အတင်းကအများကြီးပဲ။ဘန်နေးကကိုကြိုက်တဲ့အတင်းကနေပြီးတော့နောက်လရှိမှတန်း40ဆိုလို့ရှိရင်လည်းတန်း40ပြေးခေါ်ကျင်တဲ့အတင်းကအများကြီးပဲ။နောက်သူနဲ့အံဝင်တဲ့နောက်ကလတ်တင်းကလည်းအများကြီးပဲ။ဒါပေမဲ့လောဆင်မှာသူကမန်ချက်စတာနဲ့တင်ကိုသဘောကျတယ် အယူနိုက်တက်ငူသဘောကြတယ်ကျန်တဲ့အသင်းတွေအများစုကနော်ဒူနီဘန်နမိတ်ကိုယူနိုက်တက်ကိုမရောက်ခင်ကခေါ်ဘူးချူပန်းခဲ့တယ်။အဲ့ဒီတဲမှာသူပြောင်းဖို့ယူနိုက်တက်ပူပြီးတော့ပြောင်းကျင်ခဲ့တာသလိုရီယဲမက်ထရစ်အသင်းပဲရှိတယ်။ရီယဲရဲ့ဘက်ကလည်းကိုဗစ်တော့တွေမှာနော်ငွေဒီပါရီဆုံချင်းထတာတော့ဘလူးမန်းအဆင်မပြေခဲ့ဘဲနဲ့ကစားမားကိုတန်းကအဒွင်ဘန်နာဆာလိုဘာလိုနဲ့တိုင်မီပြီးတော့မန်ချက်စတာနဲ့တင်ကိုရောက်လာတာညွန်ရင်းချက်တီအများကြီးနဲ့ကျွန်တော်တို့ကလတ်တင်းကိုရောက်လာတာရောက်လာပြီးတော့ဟိုကလတ်တင်းကိုလည်းရောက်လာရောပွဲထွက်권တွေဘလူးမန်းမရောပွဲကစား권တွေမရောဘူးနော်ဒီတိုင်းတိုင်းဒါပေမဲ့ဆောင်း ကစားမအတွက်ဗမာအရှင်မပြေးလိုက်ဘူး။လရှိမှဆိုလို့ချင်းလည်းပရီးမီးယားလိဂ်ပွဲစဉ်ကျွန်တော်ဆက်ပွဲကစားပြီးသွားပြီ။နော်။ပရီးမီးယားလိဂ်ပွဲစဉ်ဆက်ပွဲပကစားပြီးသွားပြီ။ကျွန်တော်ကာရာဘောင်းကာရာဘောင်းကောင်လည်းပြီးတော့လေကျွန်တော်နေထွက်ခဲ့ရပြီ။ချန်ပီယံလိဂ်မှဆိုလို့ချင်းလည်းကျွန်တော်တို့နေလေးပွဲတိကစားပြီးသွားပြီ။ဒါပေမဲ့ကလပ်တီမှာကဖြစ်တဲ့တဲ့အတိုင်းအတာတစ်ခုထိကျွန်တော်တို့ဖြစ်မလာသေးဘူး။ကစားမအတွက်လည်းပွဲကစား권တွေဗမာမရလာသေးဘူး။နော်။ဆိုတော့ထိုက်တယ်တဲ့ပွဲကစား권မရလာဘူး။တပွဲတပွဲမှာ တယ်လိုမိနစ်30တို့เนาะ10မိနစ်တို့ဘာသာလုံးမ ारण ပြဒူနီဘန်ဒဘိတ်လိုစာမမျိုးတို့အရဟုတ်မလားဆိုတော့ဒီလိုမျိုးအခြေအနေကြီးဖြစ်နေတယ်ဒီလိုမျိုးအခြေအနေကြီးဖြစ်နေတာကိုပေါ့เนาะဒါဘပီဒီဆိုလိုမနုကပြောထားတယ်ဒူနီဘန်ဒဘိတ်ရဘကဒီအခြေအနေအတိုင်းဒါယူနိုက်တက်အသင်းဘကဆက်သွားမယ်သူ့အခြေအနေကိုเนาะပြောင်းလဲပြီးနိုင်ကြချင်မရှိဘူးเนาะဇန်နဝါရီမတိုင်ခင်တိသူ့ကိုလုံလောက်တဲ့ပွဲကစား권တွေပြီးနိုင်ခြင်းမရှိဘူးဆိုလို့ရှိရင်ဒူနီဘန်ဒဘိတ်ဟာဘန်မန်ချက်စတာနဲ့တင်ကလေထွက်ခွာမှာဖြစ်တဲ့အလွတ်နဲ့ပဲထွက်ခွာရအောင်တော်ရက်အဲပေါ့เนาะဒီပေါ်ပါအင်္ဂါနဲ့ပဲထွက်ခွာရထွက်ခွာရ အပိဒဘဲထွက်ခွာရထွက်ခွာရအဓိကကဇန်နဝါရီမှာယူနိုက်တက်ကအတင်းကနေထွက်ခွာနိုင်ဖို့ပဲဆိုပြီးတော့ဖေဘရီဆိုရူမနိုပြောထားတယ်ကြည့်လို့ရှိရင်ပြကစားမကကျွန်တော်တို့နောက်ထပ်စာချုပ်တန်က၄နှစ်လောက်ကျင်သေးတယ်ဆိုတဲ့အနေအထားမျိုးတွေမှသိတယ်မလားယူနိုက်တက်တင်ရဲ့ဘက်ကတော့ okay ငါတို့တော့၄နှစ်ကြိုတင်သေးတယ်တရောတင်မှာတော့ငါဒနီဒနီဘန်နဘိတ်ကိုနေရာပေးနိုင်ခြင်းမရှိသေးဘူးเนาะနေရာပေးနိုင်ခြင်းမရှိသေးဘူးနေရာပေးနိုင်ခြင်းမရှိသေးဘူးကစားမကလည်းထွက်ကျင်နေဆိုတော့ငါတို့အင်္ဂါနဲ့ပဲလက်လွတ်ရမယ့်ပုံစံမျိုးဖြစ်ကောင်းဖြစ်လာနိုင်တယ်အင်္ဂါနဲ့ပဲလက်လွတ်လိုက်တဲ့ပုံစံမျိုးလည်းဖြစ်ကောင်းဖြစ်လာနိုင်တယ်ဆိုတော့ ဒီချီနီတွေကကျွန်တော်တို့ကြည့်မယ်ဆိုရင်တော့ဒူနီပန်နေရဲ့အနေထားကမန်ချက်စတာနဲ့တင်မှာကစားရဖို့ကအတီးကတော့ဒီကားကစားရပြီဆိုတော့ဇန်နဝါရီမှာမထွက်တော့ဘူးဆိုတော့ဒီချီနီတိုးတွင်းမှာလာမယ့်ဝက်ဖုနေပွဲစဉ်ကဆာပြီးတော့ဇန်နဝါရီပြောင်းရွှေ့မတိုင်ခင်တည်းကစားရနိုင်လာပေါ့ကျွန်တော်ကတော့မထင်ဘူးဗျာဒီလားအမှန်လည်းမျိုးကျွန်တော်ကတော့မထင်ဘူးဘာလို့လဲဆိုတော့လောလောဆယ်မှာဟုတ်တယ်ပေါ်ပေါ်ပါကကျွန်တော်တို့ဇန်နဝါရီပြီးမှသာရမယ်ကွင်းလယ်မှာဖရန်နဲ့မက်တူမီနီအပါအဝင်ကျွန်တော်တို့အဲ့ဒီနေရာမှာကစားနေတာသလိုတော့ကျွန်တော်တို့ဒီနားမှာမတည့်ရှိသေးတယ်ဆိုတော့ဒီကစားမသုံးအောင်ရှိသေးတယ် ဒီတော့要ရှိတဲ့နေသားမျိုးဒီမှာပို့ပါမရှိတဲ့အချိန်မှာကျွန်တော်တို့အကောင့်ဆုံးတော့အခွင့်အရေးပေးတင်တာဒီတူနီဘန်ပိပဲပန်ပိကိုထိုက်တန်တဲ့အခွင့်အရေးပေးတာနဲ့ထိုက်တန်တဲ့အခွင့်အရေးပေးလိုက်ပြီးဆိုတာနဲ့ကစားမကဇန်နဝါရီမှာအတင်းပြောင်းလို့မဖြစ်ဘူးတကယ်လည်းပဲပြီးပြီနော်ပို့ပါနာနေတယ်တော့ပို့ပါနာနေတယ်ဥလီဂနာစုချနေတယ်နော်ပို့ကိုယ်နေကစားမဖြစ်တဲ့ပို့ပေါ်ပါနာနေတယ်ပြုရှင်ကျွန်တော်တို့ကလပ်တင်ရဲ့ ဘောနောဖရန်နက်မတ်တူမီနီကလေအတွေ့ဘက်ကအဆင်ပြေဘူးအခုလဲရှိမတ်တူမီနီဆိုလို့ရှင်ဘာဖြစ်နေလဲဆိုတော့လေချောင်းပြဿနာဖြစ်နေတယ်လေချောင်းပြဿနာဖြစ်နေလေဆိုတဲ့ကကျွန်တော်သူ့ကိုစကော့တလန်လာရွေးစဉ်ကဘောနောထရိနင်းကဏ္ဍကနေပြီးတော့သူ့ကိုအိမ်ပြန်ပို့လိုက်တယ်ကျွန်တော်လဲရှိလောတော့မှာဖရန်နက်မာတီပဲဂျင်းနေနော်ဒူနီဘတ်ဘိတ်ရှိတယ်ဒူနီဘတ်ဘိတ်ကိုတုံးနိုင်လာဆိုတော့ကျွန်တော်ကမထင်ဘူးမထင်ဘူးအဟုတ်ပြတာဒူနီဘတ်ဘိတ်ဆိုတာကစူရှာရဲ့နော်ဒီပေါ့ဖြက်စည်းချင်းခံရတဲ့ကစားမပဲဆိုတော့စူရှားရဲ့ဟုတ်နောက်ဆုံးဖေဗရိတ်မှာပဲရှိတာနော်ဒါတော့ကျွန်တော်တို့ဒါမနော်ဟိုပွင့်လိုက်ကစားမဖြစ်တဲ့ပေါပော အဲ့ဒါပြလို့ရှိရင်ဒူနီပေါ်စကော့မတ်ဒူမီနီလည်းမကစားနိုင်ဘူးဆိုတဲ့အနေအထားမျိုးနေမှာလက်ရှိအမန်နေကဲပွဲထုတ်ခွင့်ရတဲ့နာကတော့ကျွန်တော်တို့နေတဲ့သာပေါ်ဒီမာတီချ်နဲ့ကျွန်တော်တို့ဒူနီဘန်တဘိတ်ပဲဖရက်ကိုတော့လုံးဝအနားပေးသိမိဘယ်လိုမှလည်းအဆင်မပြေဘူးပြဒီကစားမကိုဇက်လိုက်ဇက်လိုက်တုံးနေတဲ့လိုအပ်ချက်တွေအများကြီးအမှားတွေအများကြီးပွဲတိုင်းဒီပါမှားနေတဲ့တူးမှားတဲ့နေရာတွေကနေလည်းဂိုးတွေလည်းပြီးရတယ် မဟုတ်ဘူးလို့နည်းပါမဖြစ်နိုင်ကြချင်းမရှိဘူး။ဘာမှ distribute လုပ်နိုင်ကြခြင်းလည်းမရှိဘူး။ဘာဆိုဘာမှအဆင်မပြေကြတဲ့ဒီကစားမကို defensive ဖြစ်နေရမှာဆက်သုံးနေတယ်။အဲ့ဒီနေရာမှာကျွန်တော်တို့နေတဲ့ marty ကိုတုံးချပြီးတော့လက်ရှိတွင်တဲ့ကစားမဖြစ်တဲ့ပေါပေါပိုင်းနေရာမှာ tunini ရဲ့နေရာမှာ ban de beit ကိုအစားထိုးပြီးလိုက်မယ်ဆိုလို့ရှိရင် ban de beit အနေနဲ့ဇန်နဝါရီပြောင်းချိန်မတိုင်ခင်ဒီ tight တန်တဲ့ကျွန်တော်တို့ကစားကွင်းနေတာရရင်클레တင်ကနေဘလုံးမှထွက်မှာမဟုတ်ဘူး။ဒါဟာ immediate ရည်ကြီးတယ်ပြမန် change တာနေတဲ့နေရာဘာလို့လဲဆိုတော့ tunini ban de beit လိုကစားမမျိုးကို ရထားတာကကျွန်တော်တို့အသင်း၄၀လောက်နဲ့ရထားတာတော်တော်ကိုတန်တဲ့ဈေးနှုန်းလိုကျွန်တော်ပြောလို့ရတယ်။တခြားအသင်းကသရောက်သွားနော်။လက်ရှိဇာဗီကိုင်တွင်နဲ့ဘာစီလိုနာတို့နော်။အေဂျက်အသင်းကိုပြန်ရောက်သွားတာတို့ပြီးလို့ရှိရင်တီးမွားနဲ့ကစားတဲ့မန်ချက်စတာစီးတီးတို့ကလပ်ဒီမှုတွေကိုရောက်တာတို့။ဒါမျိုးတွေဆိုလို့ရှိရင်တော့ဒူနီဘန်တရဲ့ချီဇွမ်းကအများကြီးတိုးတက်လာလိမ့်မယ်။ယူနိုက်တက်အသင်းလိုအပ်တာကလည်းဒါပဲဗျ။သူတို့ကလပ်ဒီမှာလိုအပ်တဲ့အကြီးသေးရှိတဲ့ကစားမတွေကိုလည်းပိုင်းဆိုင်ထားပြီးတော့စူးရှကမတုံးမှု နော်အရင်မှားပါတယ်ဆိုတော့အမှားတွေအများကြီးကျุလို့နေပါတယ်ဆိုတော့ဖရက်တို့ကိုပဲပွဲတိုင်းပွဲတိုင်းစရိုက်တုံးနေတာတိတယ်မလားဒါမျိုးဆိုတော့ကျွန်တော်ရဲ့အမြင်ကတော့အမှန်တိုင်းကြွလို့ရှိရင်တော့ပေါ်ပေါ်ပါးပါးနိုင်တယ်စကော့မဒူမီနီကနိုင်အောင်မဟုတ်ပြီမဲ့လေကျွန်တော်ကတော့ဒူမီနီဘန်နဘေးကိုပွဲထုတ်ခွင့်ရရလိမ့်မယ်လို့ကျွန်တော်မထင်ဘူးမာတီချ်နဲ့ဖရက်ပဲဖြစ်ပါလိမ့်မယ်ဒုတိယပွဲကမှ88မိနစ်မှာလူလဲတာ89မိနစ်မှာလူလဲတာ85မိနစ်မှာလူလဲတာတို့ဒါမျိုးတွေကိုကျွန်တော်တို့တွေတွေးကောင်းတွေးရနေတယ်ဒါမျိုးရာဒါတွေကဘာသွားလို့မောင်ဟုတ်တယ်မလားနော်ဆိုတော့ကျွန်တော်ကတော့ထင်တယ် ဒူနီပန်ပိတ်အနေနဲ့ဇန်နဝါရီမှာမန်ချက်စတာယူနဲ့တင်ကန်ထိထွက်ခွာနိုင်မယ်လို့ကျွန်တော်ထင်နေတယ်။ဒါပေမဲ့စူရှာကိုတိုင်ကပေါ်ပါရောစကောမက်တူမီနီယောနာနေတဲ့တွင်နယ်မှာသူသိချင်ရတော့လာပါတယ်ဆိုတော့ဖရက်ကတော့မတုံဘူးလို့ဆိုလို့ရှိရင်မာတင်နဲ့ပန်ပိတ်ကအသင့်တော်ဆုံးအတွဲအဲ့လိုမျိုးလေပုံမှန်ပွဲထုတ်ကန်ပြေးနိုင်ခင်မယ်လို့ဆိုချင်တော့တေချာလေကျွန်တော်တို့ဒူနီပန်ပိတ်ကိုနောက်ရာသေးတဲ့ဒီဆက်ထိန်နိုင်မယ်လို့ကျွန်တော်ထင်နေတယ်။ပန်ပိတ်ကိုတိုင်ကလည်းဗျာကစားမတက်ရောက်ရဲ့ညှို့နှင်းချက်ပဲ 2022ခုနှစ်ကဘာဘလာမှာရှိုင်မိုင်ကစားကျင်တဲ့ Netherland နဲ့ရွေးစဉ်အတင်ကြီးတွေအဲ့ဒီတော့သူခြေသွမ်းပြဖို့လိုတယ်ခြေသွမ်းပြဖို့အတွက်ပွဲထွက်ခွင့်ရဖို့လိုတယ်လောလောဆယ်မှာပွဲထွက်ခွင့်တော့မှမပြနိုင်ဘူးဒါပေမဲ့ဒူနီပန်နဘိတ်ကတော့ကျွန်တော်တို့ကလပ်အသင်းမှာပွဲကစားခွင့်ပေးထားသေးမှာကာလာဘလုံ9မိနစ်ပဲကစားရကစားရမိနစ်20ပဲကစားရကစားရပွဲပြည့်ပဲကစားရကစားရပွဲတိုင်းပွဲတိုင်းခြေသွမ်းပြရတယ်အနည်းဆုံးခြေသွမ်းကျတဲ့ပွဲတွေဆိုတာမရှိဘူးအမှားအယွင်းနဲ့တဲ့ဒါမို့လို့ဒီစွဲကကျတော့အူဒီဂနာဆိုကြတဲ့တုံးမယ်ဆိုလို့ချင်းနေပဲကျွန်တော်ကတော့ နော်အကျူးရုပ်လိမ့်မယ်လို့ကျွန်တော်တော့မထင်ဘူးဟုတ်တယ်မလားဆိုကြကားရောဒီမှာသူ့ရဲ့အနာဂတ်ကစိတ်ပူစရာဖြစ်နေတဲ့အနာဂတ်ဗျာဒါမို့နေရာတော်ဒီဒီမှာသူ့ရဲ့အနာဂတ်ကိုထိခိုက်နိုင်တဲ့အမားတွေအများကြီးအနေနဲ့ဖရက်ဒ်ကိုတုံးမဲ့စားကျွန်တော်ဒူနီပနပိတ်ကိုမတုံးသင့်ဘူးလားဟုတ်တယ်မလားเนาะဆိုတော့ရောဒီမှာကျွန်တော်မနက်ကနော်ဖမီဇိုလိုမျိုးရဲ့ဗီဒီယိုကိုကြည့်ပြီးတော့ရိုမန်နိုကိုရိုင်းကလည်းပြောထားတယ်เนาะသူကတော့ဇန်နဝါရီပြောင်းချိန်မှာဒူနီပနပိတ်ထွက်ခွာလိမ့်မယ်လို့ထင်နေပါတော့ကျွန်တော်ခုနကပြောလိုပဲเนาะဇန်နဝါရီပြောင်းချိန်မှာတိုင်ခင်တော်ဒီမှာဖရက်ဒ်တို့ဖရက်ဒ်တို့လေเนาะအဲပို့ပေါပါတို့စကောမ အရှိအမှန်တကယ်တော့เนาะထိုက်တန်တဲ့တူနီမရစ်ကိုပေါ်ထွက်ခင်ပြေးမယ်ဆိုရင်ကျွန်တော်အချီနီတွေကကြောင်းကောင်းကြောင်းသွာနေတယ်။အဲ့မှာဒီတိုင်းမျိုးဆက်သွာမယ်ဆိုရင်ကျွန်တော်ထင်ကြပါရတယ်။ဘန်ဒဘိတ်ကဇန်နဝါရီမှာအ nga နဲ့ပဲဖြစ်ဖြစ်အပိတပဲဖြစ်ဖြစ်ကလက်တင်းကနေပြီးတော့ကြောင်းရွှေပါလိမ့်မယ်။ကလက်တင်းကတော့လုံးဝဆက်ရှိခြင်းမဟုတ်ပါဘူးเนาะ။ဆိုတော့ညကတော့ဘလူးတင်ရလေလောစင်မှာပေါ့ပေါ့ပါနဲ့ကျွန်တော်တို့တူမီနီတို့အချီနီမေးအစီအချီနီအစင်မပြေးတဲ့အချိန်မှာဘန်ဒဘိတ်ကိုကျွန်တော်တို့ဖရန့်နဲ့ပဲတွဲပြီးတော့ပေါ်ထွက်တင်လာဒါမှမဟုတ်မာတင်နဲ့ပဲတွဲပြီးတော့ပေါ်ထွက်တင်လာဒါမှမဟုတ်မထူးဘူးကွာဒီတိုင်းမျိုးဆက်သွာမှာပဲသူ ရောက်ခဲ့တဲ့တယ်လို့ယူလို့ထင်တာဘလို့ထဲလို့ရှင်လဲကိုမလေးဒီမှာဝယ်မချက်ပြီးသွားခဲ့ဖို့တောင်းဆိုပါတယ်ជីစုအားပေးခဲ့တဲ့ညီတို့များအလုံးကိုဂျေစုများတွေ့မှာရပြောင်းဗီဒီယိုဒီမှာဆက်လက်ပြကြပါမယ်အားလုံးကိုဂျေစုပါ